ညွန့်ရန်ကုန်ကြီးကနေအသက်ရှူချက်တဲ့နေတွေကိုရင်ဆိုင်ကြော်လွှမ်းဖို့အတွက်တိတ်မဝေးလာတဲ့တိုက်ကြီးမြို့ဘက်ကိုလမ်းထွက်ပြီးတော့တိုက်ကြီးမြို့ဝင်းစင်ဟာခီးတော်တွေအတွက်လေပတ်စရာစုံလင်တဲ့ရန်ကုန်တိုင်းဒေသကြီးတဲ့မြို့လေးတစ်မြို့မှသိလိုက်ရပါတယ်။ တိုက်ကြီးမြို့ဝင်းစင်မှာစိမ်းလမ်းတဲ့သဘာဝဘေးမဲ့တောတွေတောင်တွေတမိုင်းဝင်ဖျားစီတီနဲ့ရေတကုန်တွေရှိနေတာအခုတစ်ခေါက်အလေရောက်တော့မှပဲတေချာတိခဲ့ရပါတယ်မင်္ဂလာပါတိုက်ကြီးကတော့ရန်ကုန်နဲ့နေနေတာဒေရှင်နဲ့လူတွေတော့ဆိုရှင်အဆင်ပြေတော့ပေါ့နော်အဓိကကျွန်တော်တို့ကိုဗစ်ကာလမှာကတိုက်ကြီးလို့လည်းမရဘူးကျွန်တော်ရန်ကုန်တိုင်းထဲမှာပဲနေမယ်ရန်ကုန်တိုင်းမှာပဲသွားလာလေပတ
ဘယ်လိုကောင်းလဲဆိုတော့တွေ့လိုက်ရတယ်။အဲတိုက်ကြီးနားမှာအေရှားလေးတွေဘာလေးရှိတယ်ဆိုတာကိုကျွန်တော်လည်းဒီလိုက်ပြီးတော့ကြည့်လို့ရပါတယ်။အဲ့တော့ဒီကိုဗစ်ကာလမှာပေါ့ကိုဗစ်ကာလပြီးသွားလို့ရှင်လေတိုက်ကြီးဝင်းကျင်မှာလဲလို့ရတယ်ခါလေးတွေကိုတခါလေးကြိုပြီးတော့မှတ်ထားလို့ရတာပေါ့နော်အခုဒီဟာဆိုလို့ရှိရင်ကျွန်တော်တို့ဂျိုးပြီပိုက်လိုင်းဒီပိုက်လိုင်းဆိုလေဓမ္မရဲ့လို့လည်းအရင်ကောင်းတယ်ဒီပိုက်လိုင်းကကျွန်တော်ရန်ကုန်ထိကိုသွားတဲ့ပိုက်လိုင်းပေါ့နော်ဆိုတော့ဒါဂျိုးပြူရေးတွေကိုတစ်ခုလုံးတောက်လျှောက်တိုက်ကြီးဘက်ကနေပြီးနေတာဆိုတော့ခဏလိုက်ကြလို့ရှိရင်ကျွန်တော်တို့အများကြီးပဲလေကြာလေးတွေဒီတိုက်ကြီးဝင်းကျင်ကနေရတယ်ခရီးတွေအချောင်းနေရတယ်အစုံပဲလိုက်ပြပြီတော့လိုက်ကြပြီနော်โอเคရန်ကုန်မြို့တော်ကြီးရဲ့အဓိက၃ရေတောက်ရေတွေကိုဖြန့်ဖြူးပေးနေတဲ့ပင်မကြီးတစ်ခုအဖြစ်တိုက်ကြီးမြို့ကိုသတိပြုမိနေကြတာပါ။1908ခုနှစ်ဒီဇင်ဘာလ29ရက်နေ့မှာတိုက်ကြီးကိုမြို့အဖြစ်သတ်မှတ်ခဲ့တယ်လို့သိခဲ့ရတော့2020ဒီဇင်ဘာ29ရက်နေ့ဆိုတိုက်ကြီးမြို့ဆိုပြီးဖြစ်လာတာနှစ်ပေါင်း112သက်တမ်းရှိပြီဖြစ်ပါတယ်။တိုက်ကြီးမျိုးမှဈေးကြီးကတော့ဈေးသွားဈေးဝယ်တွေအစားအသောက်ရောင်းချသူတွေနဲ့စီကားနေတတ်တဲ့ဈေးကြီးပဲဖြစ်ပါတယ်။မြို့မဈေးကြီးနဲ့မလန်းမကန်းပါပဲရန်ကုန်ကနေတောင်တကူတကလာရောက်လေပတ်ဖူးမြို့ဝေးပြူကြရတဲ့အန်ကုန်တရုတ်ဘုံချောင်းကိုလည်းတွေ့မြင်ရပါတယ်တရုတ်ဘုံချောင်းရဲ့မျက်နှာချင်းဆိုင်မှာပြည်လုံးချမ်းသာစေတီရှိပါတယ်ဈေးဒီကြီးကိုမှန်ကန်နဲ့ထားထားတာကိုအတွင်းမှာဖူးမြော်ကြရပြီးမျက်နှာချက်ကနိုင်ငံတွေမှာလည်းပွင့်တော်မူပြီးသောဖျားရှင်တော်တွေရဲ့ရုပ်ပွားတော်တွေကိုဘွဲ့အမည်နဲ့တကွဖော်ပြအပူဇော်ခံထားရှိပါတယ်ခင်ဗျာမျိုးလင်ကောင်လူနေရာမှာရှိနေတဲ့မဟာမြတ်မုဏိဘုရားကြီးနဲ့မြမအေးစီတွေကိုလည်းတွားရောက်ဖူးမြော်လို့ရပါတယ်ခင်ဗျာကျူပူကံဘက်ကိုရောက်တဲ့အခါမဖြစ်မနေလဲပတ်တင်တဲ့နေရာတစ်ခုကတော့အဖိုးကျောင်းပါဧကကျကျဝန်းဝန်းထဲမှာဇီရီတွေကျောင်းတွေကံတွေဗုဒ္ဓဝင်တရုတ်ဖို့ပြားွက်တီအများကြီးကိုတစုတစည်းတွေနဲ့လ ీల ာဖိုးမြော့ပန်းဖြေနိုင်တဲ့နေရာလေးဖြစ်ပါတယ်ဒီအဖိုးကျောင်းကိုတင်တရက်တာအချိန်ပေးပြီးလဲပတ်နိုင်တဲ့အထိအဆင်ပြေပါတယ်အဖိုးကျောင်းဝင်းထဲဝင်လိုက်ပြီဆိုတာနဲ့ပထမဆုံးတက်ပေလုံးနဲ့တားတော်များဇီရီကြီးကိုဖူးမြင်ရမှာဖြစ်ပါတယ်တားတော်များစီဒီအတွင်းထဲမှာတော့ကြောက်မြင့်နာအစ်စ်တီနဲ့သူစစ်ဖန်တီးထားတဲ့ရုပ်ပွားတော်တွေစံပယ်နေပြီးပြန်လုံတော်မူသွားပြီဖြစ်တဲ့အဘိုးเจ้าဆရာတော်ရဲ့ပုံတူရုပ်ထုလည်းမြင်တွေ့နိုင်ပါတယ်။ဒါ့အပြင်ယဟန္တာတွေရဲ့ဓာတ်တော်မူတော်တွေကိုလည်းတွေ့ရအောင်မှာဖြစ်ပါတယ်။
စကိုင်းကားမှုတော့ဘုရားကြီးရဲ့ပုံစံတူကိုလည်းအဘိုးကျောင်းဝင်းထဲမှာဖူးမြင်နိုင်ပါတယ်ကျွန်တော်တို့အဘိုးကျောင်းဘက်ကိုရောက်နေတာပေါ့နော်တိုက်ကြီးမှဆိုလို့ရှိရင်လာတဲ့ခါကျရင်အဘိုးကျောင်းကိုလည်းလာတဲ့နေ့တည်းမှာပါတယ်သူကကျတော့ဒီဘက်ဒီရေလောင်ကန်နဲ့ဂျိုးပြူရေလောင်ကန်နဲ့ဆက်ဆက်နေတာရှိတာပေါ့နော်ဆိုတော့ဂျိုးပြူကတော့ပုံမှန်အဖြစ်ဆိုလို့ရှိရင်ဒီကိုဗစ်လိုဟာမျိုးဆိုလို့ရှိရင်ဝင်ရလိမရှိဘူးပေါ့လေဆိုတော့နောက်တစ်ခါဖူဂျီကန်လို့ပြောလို့ဆိုလဲအတူတူပဲပေါ့နော်ဆိုတော့အဲ့အစားတော့ကျွန်တော်တို့ဒီလိုမျိုးအများပြည်သူအတွက်ဖွင့်ထားတဲ့နေရာလေးတွေမှာအပန်းဖြေတာပို့ပြီးတော့ကောင်းတယ်လို့ယူဆတယ်အခုဒါဆိုလို့ရှိရင်အဘိုးเจ้าမှာဆိုလို့ရှိရင်လဲတော့အေကအကျယ်ကြီးထဲမှာမှဖျားတွေအများကြီးပုံစံတူလေးတွေလောက်ထားတာရှိတယ်ဒါဆိုလို့ရှိရင်ကမာကူရာပေါ့နော်ဂျပန်နိုင်ငံကမာကူရာရုပ်ပွားတော့ပုံစံအတိုင်းထူထားတယ်စင်ကြောက်စင်နဲ့ထူထားတာရှိတယ်နောက်တစ်ခါကျတော့ဒီကောင်းမှုတော့CD လိုပုံစံမျိုးပုံစံတူလေးထူထားလည်းရှိတယ်ဆိုတော့အဲ့လိုအများကြီးဒီထဲမှာပဲဒီအဘိုးကျောင်းဝင်းထဲမှာပဲလေးလာကြတယ်ဖူးမြော်ကြတယ်အများကြီးရှိနေတာပေါ့ဒါစိတ်ဝင်စားကြတိုက်ကြီးမှာလေသိတဲ့နေရာတစ်ခုတွေမှာပါပါတယ်စေတောင်စီဒီကိုလည်းအဖိုးကြောင့်ရောက်လို့ရှိရင်တွားရောက်ဖူးမြော်လေးရှိပါတယ်ခင်ဗျာဂုံလင်းတောင်ပြီးမဲ့တောရနီးမှာရှိတဲ့သုံးထက်ရေတကုန်ဟာလည်းအခုလက်တလုံးမှာရေပန်းစားနေပါတယ်ဆိုင်ကပြောင်းစီနေဆိုင်ကပြောင်းစီပြီးတော့မှဒီလိုမြင့်မြင့်မျိုးမဟုတ်ပဲနဲ့ဒီလိုကာလမှာတော့အပန်းဖြေခြင်းသူတွေနဲ့စီကားနေတာကိုတွေ့ရပါတယ်။လမ်းကတော့အနှဲငယ်ကြမ်းတမ်းပါတယ်။ကားဝင်ဖို့လည်းအနှဲငယ်ခက်ပါတယ်မှရှိတဲ့ရေဒီကုန်ကအခုရပိုင်းအတွက်မှာကျတော့အရန်လူလာများတယ်ပေါ့နော်အတိကရန်ကုန်ဒဲမှာဘယ်လေရမှာမျိုးဖြစ်နေတဲ့အတွက်ဒီနေ့တော့ခက်ခက်ခဲလာကြတဲ့အပိုင်းလေးရှိတာပေါ့လေဆိုတော့ရေဒီကုန်ကဒီချိန်အရန်လာတဲ့ချိန်တော့မဟုတ်ဘူးဒါပေမဲ့လည်းအပန်းကြီးကရှားပါနေတော့ဒီလိုလာကြတာများတယ်ဒါပေမဲ့ဒီလာတဲ့လမ်းလျှောက်ကြီးကချစ်စရာကောင်းတယ်ခုနကပြောလို့တောင်ကြားလေးတွေပတ်လာတယ်အခုဒီမှာဆိုလို့ရှိရင်လည်းထူးခြားစွာပဲပေါ့နော်သူတို့အနုပညာလက်ရာလေးပေါ်ထားတယ်ရှိတယ်ရုပ်ပွားတော်လေးထူးစစ်ထားတယ်ရှိတယ်ဆိုတော့ဒါလေးတွေကလည်းလမ်းလိုင်းနဲ့လေးလာလို့ရတဲ့ပုံစံလေးပေါ့တကယ်တော့ကျွန်တော်တို့ကဒီလူကလမ်းလျှောက်လာလို့ရှင်ပို့ပြီးပြတာတယ်ဆိုင်ကနေလာတဲ့လူတွေကတော့ဒီအောင်ရုတ်တက်ဆိုလို့ရှင်အမြင်မှားပြီးတော့ကြော်သွားနိုင်တယ်ပေါ့အဲ့ဆိုအဲ့လိုပုံစံလေးတော့ရှိတယ်အာတော်တော်လေးတော့စိတ်ရန်ကုန်ထဲမှာစိတ်မွန်းချက်နေလို့ရှင်တော့ဒီဘက်လာတာကောင်းတယ်ဒါပေမဲ့ဟိုအရင်ကြီးတော့မျောလင့်ထားလို့တော့မရဘူးဆိုလိုတာကဒီကရေဒီကွန်လေးကကိုယ်ဒီစိတ်ထဲမှာထင်သားလို့ပြင်ဦးနေတော့ဘာလို့လို့မျိုးရေဒီကွန်ကြီးကြီးတော့မဟုတ်ဘူးဒီရေဒီကွန်တိတိနဲ့အပန်းဖြေစရာနေရာလေးတစ်ခုဖြစ်နေရန်ကုန်နဲ့နီးနင်းသားရှိတယ်ဒါလေးတော့အသာချစ်ဖြစ်ပါတော့တုံးထက်ရေဒီကွန်တွားရင်းနဲ့ဂုံလင်းတောင်ထိပ်ကိုတက်ပြီးတိုးတောင်ရတာနဲ့တောင်ပေါ်ရှုခင်းကိုခံစားနိုင်တယ်လို့ဘိုးမင်းကောင်ရုတ်တူကြီးနဲ့ရုပ်ပွားတော်ဒီဇေဒီတွေကိုလည်းဖူးမြော်နိုင်ဦးမှာဖြစ်ပါတယ်
Taikkyi yang lu sih, sih ngajin kan hole, kita ada tuaya lepel ni sih barai. Ngari mian ibe dek uya aje sih apa tuh ni dek, jangan song sih ngajin ni gua sajui ara, atau mesti betara apa barai. Ngasa uro, jidan budi lebu gua tercangcane yang capi ni barai, ini lagi webi kudo yure tuwe sih barai. Jangkung di lama ibu mawe tena minasih le minjang jigo le gunyau lila pumyonai mare. Atui maro ni pang tia jo tetan si ipite si pungji jang jigo le tui minyau mapi barek ya. Atui ma shui da liang pia jigo le pumyau mapi barek. Jepang lah, pihak polis jenis ini terisi kalau ne cipun talon ziri ha, tamai wen ziri rot kulep je barai. Tetang lihat sepi ni mah, Muhammad ji penyajian oga tita kuku kiri alu dia barai. Jadi taji uya lu sih, mati diri she tamai wen ziri di pihak ini pihak ini, alat tujuan ni cepat. No, tahun tahun taji u lajar luri ka, tamai ngasang ngabe pihak tuan jalan pihak. Taji mat aku lom yo cipun talon sura di tamai wen she ziri le sih ni nari ke orang macam apa, pule pule yang terbaru. Cepun talon ziri ya, tisu cewa masih barik mian. Ziri roji enak bet ni ama. Jin cawang tang siar roji yuu gule, toya pumi orang mati de. Taikkyi apa yang maro Taikkyi ni mau biasa mati sih de, pandu pun tahu le, wenya lepan orang mati de. Toya la nengi ro wewi, atun u leza ngamni kah wenya barai. Lain siang maro nizi chan gan ma chan malaga chan sari tiba sabi pemin chan mian zau min tu yang tuaya ramu segun zau jarak cepat kena. ก็ปั้นด้วยจังเดียร์ดูว่าสังเกตุไว้เป็นมือสุดแล้วว่าก่อนนี้กูแล้วช่างเต็มมาไม่ยากเลยเนาะแต่เจ้าหน้าลีลาไว้จะลุกออกมาปั้นด้วยจังบัวนี่ชูเข็มจี้อะไรตีกูลาบาดลูกพี่อาผัวอะไรจีนโยจะพี่ป่าเลยกันเนี่ย Jadi aku kira video ni mah tenset hari ni hari pih, tapi cuma nanti ni hari le tuan lah siari ni hari si bateri le. Namun cie, puji kene, jauh kene garo, tuan le cie mah covid kalah mulu. Apa yang lu wenyau kau mah pilih tu? Di video ni le mah pada aje mah si bau, lu ada cah ni hari le cah si bateri le. Shanghu mewa ni biro, ni jempian, mewa muncam mulu shangbi. Kiri wewe tuan le kanzam mulu, pesan ni ni tapi cuma lek iya. Jadi aku pih biro ayi ni pih wasi bare. Aku lu kira video ni le, apa sentensa umah pilih tu? Sama juga apa yang saya bawa kau ni, okay? Jangan tiada travel lah.